ဆောင်ဖို့ကိုအကြာကြီးပဲကျွန်တော်တို့အမှန်တကယ်တော့နှစ်နှစ်ကျော်သုံးနှစ်လောက်များဖြစ်သွားတာမသိဘူးအဲ့လိုမျိုးလေးစောင့်ရင်းနေပါဘူးမှဖြစ်ရတဲ့အတွက်အတိုင်းမသိလေဝမ်းတာမိလေဒါလောက်ကြီးလဲကျွန်တော်တို့တွေအပေးမယ်လို့မထင်တဲ့ခါကျတော့လေရောက်ပထမကုသနဲ့ကိုလေးစုစည်းပြီးစုစုမယ်စုလေးတွေကိုလောက်ရတဲ့ခါကျတော့ဒီယုံလေးမှာပဲအဲ့လိုမျိုးပေါ့နော်ပြီးတော့ဒါပေမဲ့ဒီယုံလေးမှာပဲ
마디로 보일리마 라비오 브린다지 아비에드에 체인이요 무리하고 카미오 아비에드에 정말 미망하여서 정말 지수미아이 정말 지수미아이 오케이.